class notation တွေကိုထပ်ဖြည့်ပေးတာ class notation ကိုခဏကြုံပြီးတော့เนาะ somewhere အတွက်နည်းနည်းအရေးကြီးတာ ice class တွေအကြောင်းနည်းနည်းလေးပြောချင်ပါเนาะ navigation ice ပေါ့ ice ထဲမှာသွားမယ် ice ထဲမှာသွားမယ်ဆိုရင်သင်္ဘောတွေမှာကျတော့ ice class ရှိတယ်သင်္ဘောတွေ ice region မှာသွားမယ်ပေါ့ classification ကထုတ်ပြီးတဲ့ service of class တွေမှာဘာတွေစစ်မလဲဒါဆိုရင်ကျွန်တော် ice region မှာသွားမယ်ဆိုရင်တော့ကျွန်တော်သင်္ဘောတွေ ice class ဖြစ်ရလားเนาะဒါကျွန်တော်စစ်ဖို့လိုပါတယ်အဲ့တော့ကျွန်တော်က level ပြောမယ် ice class မှာကျတော့ 1A super ဆိုတော့အကောင်းဆုံးပေါ့เนาะ 1A super ပြီး 1A ဆိုတဲ့ grade ရှိတယ် 1A ပြီး 1B လာ 1B ပြီးကျွန်တော် 1C လာအဲ့လို grade တွေခွဲเนาะဒါဆိုရင် 1A super ဆိုတော့ဗာလေ difficult ice condition မှာ without the assistance of ice breaker မလိုဘဲနဲ့သွားလို့ရတဲ့ဟာကို 1A super လို့ပြောเนาะဒါဆို 1A ပေါ့ super မပါတော့ပြုတ်သွားเนาะ difficult ice condition assistance of ice breaker နဲ့သွား 1B ကြတော့ moderate ice condition မှာ assistance of ice breaker နဲ့သွားနော် 1C ကြတော့ light ice condition ဘာကွာသွားလဲဆိုတော့ဒီဘက်မှာခုနပြောတယ် difficult ice moderate ice light ice ပေါ့နော် ice condition လေးတွေကွာသွားအဲ့တော့ဒါ navigation ထဲမှာ navigation ice ပေါ့နော်ဆိုတော့ ice navigation လို့လည်းပြောလို့ရပါတယ်နော်ဆိုတော့ဒီသွားတော့မယ်ဆိုတော့ demo တွေမှာဘာလို့လဲဆိုတော့ ice class နော်ဆိုတော့လို့ပဲ ice class ဆိုရင်ဒီမှာကပဲနဲ့ကျွန်တော်နောက်ထပ်တစ်ခါ navigation polar water ဖြစ်သွားပြီနော် polar water မှာသွားတော့မယ်အဲ့တော့ ice နဲ့ဒီ polar water နဲ့ဘာကွာလဲပေါ့ ice ကသူကနော်ကျွန်တော် generally ချုပ်ပြီးတော့ပြောသွားတာ polar လောက်ဆိုးဆွေးရအောင်ဖြစ်သေးမျိုးစုံ data လောက်ဆိုးဆွေးရအောင်ဖြစ်သေးနော် polar မှာကျတော့သူကမျိုးစုံ data သွားတဲ့ကောင်တွေကျတော့ပို့ပြီးတော့ဆိုးဆွေးရဖြစ်လာနော်ဆိုတော့ရေခဲတာတအားပို့ပြီးတော့ခဲလာနော်အဲ့တော့ polar class တွေကကျတော့သူကပို့ပြီးတော့နော်တနည်းအားဖြင့်တော့ပြောမယ်ဆို ice class တဲ့ကိုနော်ကျွန်တော်ဘယ်လိုပြောမလဲဒီရေခဲနဲ့ပတ်သက်မယ်ဆိုရင်ပို့ပြီးတော့မြင့်တယ်လို့ပြောတာနော်တကယ်ရေခဲတဲ့မျိုးစုံ data တွေသွားတဲ့ကောင်ဖြစ်သွားနော်အဲ့တော့ polar class ကိုကျတော့သူက class 1 class 2 class 3ပေါ့အဲ့လိုခွဲပါနော်ဒါက ice class မှာတော့ ice class 1A 1A 1B 1C ခွဲဒါကလည်းရှိမှာเนาะဆရာတို့ပြောခဲ့သလိုပဲ class တွေတစ်ခုနဲ့တစ်ခုနဲ့လုပ်တဲ့ practice တွေနည်းနည်းလေးကွာတဲ့အတွက်နာမည်တွေလည်းနည်းနည်းလေးကွာเนาะဒီမှာကျွန်တော်ပြပါဒါကဘာကိုပြောရလဲဆိုတော့ခုနရှေ့မှာကျွန်တော်တို့ဆွေးနွေးခဲ့တဲ့ 1A super 1A တို့ 1B တို့ 1C တို့အဲ့ဒါနဲ့ပတ်သက်တဲ့ဇယားပေါ့နော်ဆရာတို့ဘာနဲ့သွားတူလဲဆိုတော့ရှေ့မှာဆရာတို့နဲ့ဆွေးနွေးခဲ့တဲ့ multi cross 100E1 တော့ဆွေးနွေးတယ်လို့ပေါ့နော် multi cross 100E1 ကဘယ်သူတွေပြောတာလဲဆိုတော့ multi cross 100E1 ဆိုတာကျွန်တော် Lois ကနေပြီးတော့နောက်ကျွန်တော်ကခေါ်တဲ့ဟာ Lois မဟုတ်ဘဲနဲ့တခြား class တွေမှာသူ့ရဲ့ခေါ်ပုံခေါ်နည်းလေးတွေမတူဘူးနော်ဒါနဲ့ပတ်သက်ပြီးတော့ခုနဇယားလေးကိုဆရာတို့ပြခဲ့ဒီမှာလည်းဒီတိုင်းပဲ ice နဲ့ပတ်သက်ပြီးတဲ့အချိန်မှာကျွန်တော် ice class တွေဒီတစ်ခုနဲ့တစ်ခုမတူဘူးပေါ့နောက်တော့ဒါ 1A super ဆိုကျွန်တော်ခုနပြောတယ် 1A super 1A 1B 1C တို့ကျွန်တော်ခဏနောက်ထဲမှာထည့်တာနော်အဲ့တော့ခဏနောက်ထဲမှာအဲ့လိုထည့်ထားတဲ့ဟာကထုံးစံတိုင်းကျွန်တော်ဘယ်ကနေယူထားဆိုတော့ Lois ကနေယူထားတာ Lois register ဆို shipping နော်ဆိုတော့ 1AS 1A 1B 1C 1D နော်ဒါကကျွန်တော် Lois ကကျွန်တော်ဒီလိုသွားတယ်နောက်ခုန Swedish class တွေကကျတော့ 1A super 1A 1B 1C ဆိုပြီးသွားတယ်နော်ဒီ BV ပေါ့ BV ရလည်းဒီတိုင်းပဲ 1A super ရယ် 1A 1B 1C ဆိုပြီးသွားအဲ့တော့ပြောချင်တာကဒီ 1A super လို့ပြောတဲ့ကောင်ရယ် 1AS လို့ပြောတဲ့ကောင်ရယ်ဟုတ်နော် 1SS လို့ပြောတဲ့ ISS ကဒီတော့နော် E4 ICE 1A နောက်ဒါ DNB ကျတော့ ICE 1A ICE 1A star နော်ဒါမှ 1A 1B 1C အဲ့လိုသွားဆိုပြောချင်တာအသုံးနှုန်းလေးတွေနည်းနည်းกว่าဒါလည်းပဲတကယ်လည်းပြောမယ်ဆိုရင်ရှေ့မှာဆရာတို့နဲ့ပြောခဲ့သလိုဒါလည်းပဲ class notation ပဲနော် class နဲ့ပတ်သက်တဲ့ notation တွေတစ်ခုနဲ့တစ်ခုသုံးတဲ့သုံးနှုန်းလေးတွေမတူဘူးပေါ့နော်ဒါလေးကိုကျွန်တော်ရှင်းပြကြတယ်အဲ့တော့ဒါလည်းဆိုတော့ရှေ့မှာဆရာတို့ခဏပြောသလိုပဲ class တွေဒီတစ်ခုနဲ့တစ်ခုနဲ့လုပ်ပုံလုပ်နည်းလေးတွေကဆင်တူတယ်ဒါပေမဲ့နည်းနည်းလေးပါဖြစ်လဲကိုယ်လည်းမရှိတယ်နော်အဲ့ဒါလေးကျွန်တော်ဒီကပြတယ်အဲ့တော့ဒါက class တွေတစ်ခုနဲ့တစ်ခုသုံးတဲ့အသုံးနှုန်းမတူတာကိုပြတယ်ဒီမှာကျွန်တော်အခုဆက်ဆွေးနွေးမယ့်အကြောင်းအရာက super နော် 1A super 1B 1C အပြင်ကို polar water မှာကျွန်တော်သွားတယ်နော်အဲ့ polar water မှာသွားတဲ့အခါမှာ class 1ဒီဘယ်လိုကောင်မျိုးဖြစ်မလဲတဲ့နော် year round operation all polar water တစ်နှစ်ပတ်လုံးသွားလို့ရတယ်နော်တစ်နှစ်ပတ်လုံးသွားလို့ရတယ်ဆိုတော့ဒီမှာနော်ဆရာတို့ဘယ်ကိုကျွန်တော်တို့နည်းနည်းရောက်လာလဲဆိုတော့ဆရာတို့နဲ့ကျွန်တော်တို့ principal navigation ကိုနော် principal navigation ကိုပြန်သွားရမယ်အနေထားဖြစ်သွားတယ်
slash SPFအဲ့နည်းနည်းလေးနောက်ကျွန်တော်ပြန်ပြီးတော့နောက်ကျွန်တော်ပြောပါမယ်အဲ့ကျွန်တော်ဗာလဲဆိုတော့တကယ် true motion ကကဘာမြေပြင်ကနေပြီးတော့နေယူကျွန်တော်ဗာဖြစ်လဲပတ်နော်အဲ့ဒါကဘာနေပြီးတော့နေယူပတ်နော်ဒါကတကယ်ပြင်မှာကျွန်တော်ရှိတယ် true motion နော်ဒါပေမဲ့တကယ် navigation မှာကျွန်တော်ဗာလုပ်လိုက်လဲဆိုတော့နေယူပို့ထားပြီးတော့ကဘာလှည့်နေတယ်ဆို position ရှာလို့မရတော့ navigation မှာကျွန်တော်ဗာလုပ်လိုက်တယ်ကဘာကိုအလယ်မှာထားပြီးတော့နေယူလှည့်ခိုင်းတယ်ကဘာဒီအလယ်ရောက်တယ်နော်အလယ်ရောက်သွားတဲ့နေကကဘာကိုပတ်နေတယ်ဆိုပြီးဖြစ်သွားတယ်အဲ့တော့အဲ့ဒါကဒါ apparent motion လို့ပြောတာနော်အဲ့မှာတကယ်တမ်းချိန်လိုက်တော့ဘာဖြစ်နေလဲဆိုတော့ကဘာကြီးက23ပိုင်းဒီဂရီစောင်းတယ်23ပိုင်းဒီဂရီစောင်းနေတာကိုကျွန်တော်တို့ကကဘာစောင်းတယ်လို့မပြောဘဲနဲ့ဘာလုပ်လိုက်လဲဆိုကဘာကိုတဲ့တယ်လို့ယူတာဘာဆို position ရှာနေတာကိုကကဘာကြီးကိုစုံချက်လုပ်ပြီးတော့ position ရှာမှနော်ဆိုတော့တွက်လို့ရတောင်းနေတွက်ပြီးတော့ position ရှာမှာအဲ့တော့ကျွန်တော်ကကဘာကြီးစောင်းနေတယ်ဆိုတွက်လို့မရဘူးဒါကြောင့်ကဘာမြေကိုတဲ့လိုက်ကဘာမြေတဲ့တယ်လို့ယူလိုက်တဲ့အခါကျတော့နေလုံးဝပါဆိုတော့နေပတ်တဲ့လမ်းကြောင်းစောင်းမှာဒီမှာတော့နေပတ်တဲ့လမ်းကြောင်းတဲ့ဘာဖြစ်လဲဆိုတော့ကဘာစောင်းနေတော့တကယ်မှန်တိုင်းထားနော်ဒီခါကျတော့ကဘာကိုတဲ့လိုက်တဲ့အခါကျတော့နော်ဘာလို့လဲဆိုတော့ selection speed ကို check ပြီးဆွဲလိုက်တယ်ဆွဲလိုက်ပြီးတဲ့အချိန်ကျရင်နော်ခုနဒီ selection speed ပေါ်လာတဲ့အချိန်မှာကျတော့ဘာလို့လဲဆိုတော့ဒီပထမအပိုင်းကတော့ selection speed ပေါ်လာတယ်နော်ဒါခုနနေရပတ်နေတယ်နော်ကဘာစောင်းတဲ့အနေနဲ့ပဲပြထားတော့နေပတ်လမ်းကြောင်းသူ့အနေနဲ့တဲ့လေးပဲရှိတယ်အဲ့ဒါမှကျွန်တော်ကကဘာမစောင်းတော့ဘဲနဲ့ကဘာကိုတဲ့လိုက်တယ်ကဘာကိုလည်းတဲ့လိုက်ရောကျွန်တော်ဘာဖြစ်သွားလဲဆိုတော့နေပတ်တဲ့လမ်းကြောင်းတစ်စောင်းဖြစ်သွားတယ်ဒါကျွန်တော် principal navigation မှာကျွန်တော်ဘာလို့ပြောလဲဆိုတော့ eclipse ဆိုပြီးတော့ပြောတယ်။ဒါထားလိုက်ပါတော့နည်းနည်းလေးဆက်လို့ပြန်နှွေးတာနော်။အဲဒီမှာကျွန်တော်ဘာကိုပြောချင်တာလဲဆိုတော့အဲ့လိုမျိုးကဘာပတ်လမ်းကြောင်းပေါ်မှာနော်ဒီနေကပတ်နေတဲ့အခါမှာကျွန်တော်ဘာလဲဆိုတော့နေဒီမြောက်ကဘာကျမ်းပေါ့နော်ဒီ northern south set နော်တနည်းအားဖြင့်တော့အပေါ် northern hemisphere အတွက်ဆိုပြီးပြောမှဆို summer south set ကိုရောက်လာပြီဆိုရင်ကဘာမြေပြင်ရဲ့မြောက်ကဘာကျမ်းမှာတော့ကျွန်တော်ဘာဖြစ်လဲဆိုတော့နေနဲ့အနီးကနေတယ်အပူချိန်နဲ့အလင်းအောင်ရနေလုံးကဒီဘက်တောင်ကဘာကျမ်းကိုရောက်သွားတဲ့အချိန်ပေါ့အဲ့ဒါဆိုရင် तू ကနော်မြောက်ကဘာကျမ်းကိုနေလုံးနဲ့အဝေးဆုံးကိုရောက်သွားတယ်အဲ့အချိန်မှာ तू ကအပူချိန်နဲ့အလင်းအောင်ကြီးကြော့သွားတတိယဖြင့်တော့နေလုံးဒီ summer ဘက် winter south set ကိုရောက်နေတဲ့အချိန်မှာမြောက်ကဘာကျမ်းကဘာဖြစ်နေလဲဆိုတော့ဆောင်းရပြီဖြစ်သွားတယ်နော်ဆိုတော့နေလုံးကမြောက်ကဘာကျမ်းကိုရောက်နေတဲ့အချိန်မှာဆိုရင်ဒါမူရပြီဖြစ်တာနော်နေလုံးကတောင်ကဘာကျမ်းရောက်သွားပြီဆိုရင်ဆောင်းရပြီဖြစ်တာအဲ့တော့ဆောင်းရပြီဖြစ်သွားတဲ့အချိန်မှာဆိုတော့ဒီမှာဘာဖြစ်လဲဆိုတော့ရေတွေခဲပြီပေါ့ရေခဲအဲ့တော့နေလုံးကဒီလိုတပတ်ပတ်တယ်တစ်နှစ်ကိုတစ်ခါတပတ်ပတ်တယ်တကယ်တော့နေလုံးကတစ်နှစ်ကိုတစ်ခါပတ်တာမဟုတ်တကယ်တမ်းပတ်တာကဘာတစ်နှစ်ကိုတစ်ခါပတ်တာဒါပေမဲ့ကဘာပတ်တယ်လို့မယူဘဲနဲ့ selection speed မှာတော့ကျွန်တော်ပြောင်းပြန်လိုက်တာเนาะဒါဟို second mate principle ကိုကျွန်တော်နည်းနည်းပြန်လုပ်ပြီးเนาะ okay ဒီမှာကျွန်တော်ဗာပြောချင်တာလဲဆိုတော့နေလုံးကเนาะပတ်လာရင်ဒီအပေါ်မြောက်ကဘာကျန်တဲ့အနည်းဆုံးနေရာမှာရောက်လာရင်ဒီရေခဲတွေဒီအေးပြောကျသွားတယ်အဲ့လိုမှပဲနေလုံးကတခါအောက်ကိုဆင်းသွားပြီဆိုဝေးသွားပြီဆိုရင်ရေခဲတွေပြန်ခဲပြန်နေလုံးကတခါမြောက်ကဘာကျန်ပြန်တက်လာပြီဆိုရင်ရေခဲတွေအေးပြောတယ်အောက်ကိုပြန်ဆင်းသွားပြီဆိုရင်ရေခဲကမပြောတော့ရေခဲပြန်ခဲပြန်เนาะအဲ့တော့အဲ့လိုမျိုးသူကတစ်နှစ်တစ်ခါသူကပုံမှန်လဲနေတယ်အဲ့တော့တချို့ရေခဲပြင်တွေကတော်တော်ဆိုးလာတဲ့အခါကျတော့မြောက်ကဘာကျန်ကိုနေလုံးရောက်လာတဲ့အချိန်မှာရေခဲပြင်တွေမပျော်တော့ဆက်ပြီးတော့ခဲတယ်အဲ့ဒီမှာသူကဘာလဲဆိုတော့အဲ့ဒါကျွန်တော်က Fascia Eye နော်တစ်နှစ်ရေခဲတယ် Fascia Eye နောက်တစ်နှစ်ဒီလိုပတ်လာတယ်ရေဆက်ခဲနေတယ် second year eyes နောက်တစ်နှစ်တစ်ခါထပ်ပတ်လာတဲ့အခါကျတော့ multi year eyes ကိုသူကခွဲတော့နော်အဲ့တော့ eyes တွေဘာလုပ်လိုက်လဲဆိုတော့ Fascia Eye second year eyes multi year eyes ဆိုတော့အဲ့ဒါပဲသူကနေလုံးဒီမြောက်ကဘာကျမ်းကိုရောက်လာသည့်တိုင်အောင်အရေမပျော်ဘဲနဲ့နော်ဆက်ပြီးတော့ခဲနေအဲ့တစ်နှစ်ကြာအောင်ဇက်တိုက်ခဲနေတယ်ဆိုရင်ဒါ Fascia Eyeနော်နှစ်နှစ်ကြာတယ်ဆိုရင် second year eye multi year eyes အဲ့ဒါလေးကိုခွဲ okay ဒီမှာကျွန်တော်တို့ကပြန်ကြည့်မယ်ဆိုရင် class 1ပေါ့နော် class 1က polar class 1 vessel ဒီ for the year round operation polar water ကြိုက်တဲ့အချိန်သွားလို့ရတစ်နှစ်ပတ်လုံးသွားလို့ရနော် class 2ကျတော့သူက year round operation ပဲ moderate multi year eyes ဆိုတာအဲ့ဒါပဲနော်သူကဒီမှာပါရှိတယ်ဆို first year eyes ဆိုတာရှိတယ် second year eyes ဆိုတာရှိတယ်နော်ဒါကကျတော့ first year eye တစ်နှစ်အချိန်မပျော်ဘဲနဲ့နော်တစ်နှစ်မပျော်ဘဲနဲ့ကြံနေခဲ့တယ် first year eye second year eye ကျတော့နှစ်နှစ်ပေါ့မပျော်ဘဲနဲ့ကြံနေခဲ့နော်နှစ်နှစ်ထက်ပိုပြီးတော့မပျော်ဘဲနဲ့ဇက်တိုက်ရှိနေ multi year eyes ပေါ့ဒီရေခဲကဟိုနှစ်ပေါင်းများစွာခဲနေတယ်ဆိုတဲ့သဘောမျိုးဖြစ်သွားတာနော်နှစ်နှစ်ထက်ပိုပြီးတော့ခဲနေတယ်ဆိုဒီရေခဲကတော်တော်လေးမာတယ်တော်တော်လေးထူတယ်တော်တော်လေးပြဿနာပြီးတယ်အဲ့ဒါမျိုးက multi year eyes နော်အဲ့ဒီလိုနေရာတွေမှာလည်း class 2ဒီ all round the year မှာသွားလို့ရတယ် class 3ကျတော့ second year eyes တွေကို all round the year မှာသွားလို့ရတယ်နော် class 4ကျတော့ကျွန်တော်က first year eyes တွေမှာသွားလို့ရတယ် all round the year မှာသွားလို့ရတယ် class 5ကျတော့ medium fascia မှာဒါက thick fascia ဒါက medium fascia ဒါကကျတော့ medium fascia ဒါက thin fascia နော်အဲ့ဒါ fascia eye ကိုမှထပ်ခွဲတယ်ထူတယ်ဒါအတိအကျရှိပါတယ်နောက်မှကျတော့ ice navigation အကြောင်းကိုနော်ဆရာတို့နဲ့ PowerPoint လေးနဲ့ဆွေးနွေးမယ်ပြီးအဲ့ PowerPoint လေးကိုလည်း ice navigation ဆိုပြီးတော့လည်းဆရာတို့ကိုပြီးရတယ်ကျွန်တော်နော်ဆိုဒါကတော့ဟို ice navigation ပေါ့နော်ပြောလို့တော့မရအောင်လိုရင်လည်းလိုလာလိမ့်မယ်သင်္ဘောကရေခဲတဲ့နေရာတွေကိုသွားတယ်ကိုသင်္ဘောဒီခုန ice class vessel ဖြစ်လာပြီဒါဆိုရင်တော့ဆရာတို့ကဒါကိုသိထားတယ်နော်ဒါကြောင့်မို့လို့အဲ့တော့ class 3ကတော့ second year ice တွေအတွက်ကိုတစ်နှစ်ပတ်လုံးသွားလို့ရတယ်
class 4ကြတော့ Fascia eye ဘယ်လို Fascia လဲဆိုတော့ thick Fascia eye အတွက်ကို year the round operation တစ်နှစ်လုံးသွားလို့ကြိုက်တဲ့အချိန်သွားလို့ရတယ်နော် class 5က medium Fascia eye တစ်နှစ်ပတ်လုံးသွားလို့ရတယ် class 6ကြတော့ကျွန်တော်က medium Fascia ကို summer နဲ့ optima ပဲသွားလို့ရတယ်သူတစ်နှစ်လုံးမရတော့နွေရာသီမှာအရေပျော်နေတဲ့အချိန်မှာသွားလို့ရ class 6 class 7လည်းဒီတိုင်းပဲနွေရာသီအရေပျော်တဲ့အချိန်မှာသွားလို့ရ thin Fascia eye နဲ့သွားလို့ရအဲ့တော့ဒါဆိုရင်အကောင်းဆုံးကတော့ polar class 1ကတော့အကောင်းဆုံးပေါ့နော်ကျန်တာတွေကတော့ကျွန်တော်တို့ကသူ့လောက်မကောင်းဘူးနော်ဒါက polar region ဆိုတဲ့အတွက်ဒါတကယ်ရေခဲတဲ့နေရာတွေမှာသွားတာဖြစ်ပါတယ်ဒီကောင်ကတော့ရေခဲတဲ့နေရာမဟုတ်ပဲပုံမှန် navigation လုပ်တဲ့နေရာတွေမှာသွားတာနော်အဲ့ other additional class notation ဆိုတော့ခုန class notation ကနေကျွန်တော်ဆက်တာပေါ့နော်ဒီမှာကျွန်တော်ကြားဖြတ်ဝင်လိုက်တာက navigation eyes ဖြစ်ပါတယ်အဲ့တော့ notation တွေအကြောင်းကျွန်တော်သိပြီးတော့မပြောခင်မှာနော်ဗာလေးကြားဖြတ်ပြီးတော့ပြောမလဲဆိုတော့အဲ့ဒီ navigation in eyes အကြောင်းကိုနည်းနည်းလေးကျွန်တော်အချက်ချက်ပြီးတော့ပြောပါမယ်နော်ice navigation ဆိုပြီးတော့နောက်ဒီ presentation powerpoint လေးနဲ့နောက်ဆရာတို့အဲ့ဒါကျွန်တော်ထပ်ပြီးတော့ပြီးဖို့ရှိပါเนาะအဲ့တော့ဒါရေးခဲ့တဲ့ဟာနဲ့ပတ်သက်တဲ့ဟာနောက်ဆိုတော့ဒါလည်းဆိုတော့ Nautical Institute ကနေထုတ်တဲ့ ice navigation manual ဆိုပြီးစာအုပ်ရှိပါเนาะတော်တော်လေးလည်းကောင်းပါတယ်အဲ့ဒီစာအုပ်ကိုဖတ်ပြီးတော့ကျွန်တော်ဒီဟနောက်ဆိုကျွန်တော်ပြင်တာပါเนาะကြာကျန်ခဲ့တဲ့နှစ်တော်တော်ကြာပြီပေါ့เนาะနောက်နှစ်6နှစ်လောက်ထဲကျွန်တော်ပြင်ခဲ့တာပေါ့เนาะအဲ့ဒီချိန်မှာဒီကောင်ကလုံးဝအသစ်အနေနဲ့ထွက်လာเนาะအခုတော့ SCC ဘလို့ဘာလို့မှလည်းဒီ ice navigation နဲ့ပတ်သက်တဲ့ဟာတွေလည်းတော်တော်များများပါလာပြီเนาะဆိုတော့ဒါက Russia nuclear power သုံးတဲ့တင်ပေါ့เนาะ ice breaking တင်ပေါ့เนาะဒီကဟိုရေခဲခွဲတဲ့တင်ပေါ့တွေကြတော့ခုနလောင်စာစွမ်းအများကြီးလို့เนาะ C နဲ့မောင်းမယ်ဆိုရင်ဒီကောင်က C အရန်ကုန်เนาะဒီကောင် polar region ရေခဲပြင်သူတွေတနာလုပ်တဲ့နေရာတွေမှာသွားတာသွားတာဖြစ်တဲ့အတွက် C ကားကုန်တာဖြစ်တဲ့အတွက် nuclear power သုံးတဲ့တင်ပေါ့เนาะရေခဲခွဲတင်ပေါ့အနေနဲ့သုံးလိုက်တယ်သုံးလိုက်တဲ့ခါကျတော့ဒီကခုနစွမ်းရည်အနေနဲ့သူက nuclear power သုံးတာတော့လောင်စာအနေနဲ့တော့အများကြီးတတ်ပါတယ်เนาะကျွန်တော်ထင်တယ်ဒီနေရာအချိန်ကကုလို့ပြန်လန်းဆိုတော့ ice navigation ကိုအပြည့်မပြောဘဲနဲ့အဲဒီ Russian ice breaker လေးအကြောင်းပေါ့နော် documentary လေးကိုကျွန်တော်ကြည့်လိုက်ရနောက်တစ်ချိန်ညမှာ ice navigation အကြောင်းလို့ဒီ data ထပ်ပြီးတော့ပြောတာပေါ့နော် ice navigation random Victory is powered by 2 nuclear reactors buried deep in her hull. Each reactor produces 175 megawatts of power, enough to run a small city. Victory is nuclear powered, so it's producing virtually no carbon dioxide at all. At full power through the thickest ice, she'll use perhaps half a kilogram, just 1 pound of uranium a day. If powered by oil, she could use over 100 tons of fuel a day. And I'm standing right beside one of the 2 nuclear reactors aboard this ship. There's one here and there's one at the far side. And they're generating this incredible power of 70,000 horsepowers. Now, I'm not certain exactly what that is, but all I know is that it can cut through the thickest of ice. And that's what it's doing at the moment, cutting its way to the North Pole. Mile after mile, the White Sea stretches out before us. The ship will need all its 75,000 horsepower to get through this.
The ship is breaking its way through the ice. It's absolutely remarkable. The ice here is probably 1.5 meters to 2 meters thick. That's 6, maybe 7 feet thick. And it's just cutting its way through at the moment. There's a strong wind and it's biting cold with the huge chunks of ice. But we're now moving through the hard pack ice at around 15 or 16 knots. Now, do I not bear with all this or the again? Young wheels on, not again, not pull 90 degree, not boat area to a toilet, not the keys in Russia, nuclear power, don't make, no? She gave quite a Pushed, Victory can crash through ice almost 3 meters or 10 foot thick. And to see her 25,000 tons roaring along at 20 knots, it's hard not to be staggered by the nuclear fires in this ship's belly. Very much the Tami, you gave them more hard design. A hard design do a ballot, she gave you a born in Tapia, 3 tajibus, not the Aboa Harley was shoe how. You gave me about the more in Deba. That are your mother, the more win and peach out your queer. So let's say here you gave tight your queer, not like queer and hoba. About peach out your queer style, not that, no by my house was I go my family, not the Museum, the mobile. Reactors powering it along. Now, I'm sure some people will say, oh my God, what's the world coming to when we're using nuclear power to get up here? But that's what it takes. The big problem, of course, is the nuclear fuel itself. Can it ever be safely handled? And what to do with the waste and the reactors once they're redundant? And in the past, the Soviets and the Russians did not have a good record in this regard. The Arctic was often used as a convenient dumping ground, and this water we are cruising over now is one of the greatest marine nuclear dumping grounds in the realm. Was once one of the most secretive regions. What happened up here in the ice. Leaving Franz Josef. Again, 90 degrees novel one. She gave in the end. We're on course to reach the pole in record time. We are making very good progress, we're moving very quickly, and given our present speed and the way the ice looks ahead, I would suggest you, if you're not already starting to get ready, I would suggest you start to put on some warm clothes and prepare to go out onto the bow. 58. Now to a countdown load our New Year. New Year, Sunday took an image of a countdown load. 90 degrees not room, Mayokema. The Tomoma Baraduria now. Notice we are not this way, no booted out of not The doomsday media reports of an ice-free North Pole seem far-fetched. The ice sheet here is thick. The sound of cracking ice fills the air. This is so precise. What's happening now is so precise. We're on the North Pole, but it's just there. They want to maneuver the boat right to 90 degrees. And I repeat, what's happening, this boat, this massive, enormous boat is being placed right on the top of the Earth. The captain has promised his wealthy passengers that he will get them to exactly 90 degrees north. But the weather has changed dramatically, and the polar winds are making the captain's job all the more difficult. So we're within just the length of a ship. We're now within the length of a ship from the North Pole. Okay, ladies and gentlemen, the North Pole is just at this pressure ridge just ahead of us. We're just about to get there, so I want you to join me. We actually have reached the North Pole, but believe it or not, the captain is still trying to place the ship on that very precise point. All together, 10,
9, 8, 7, 6, 5, 4, 3, 2, 1. But believe it, we have reached the top of the Earth. You made it. Well done. It's very hard work. Very hard work. It's 3 millimeters. 3 millimeters. That's it. It took a good few. We cross those poles very many times. The polar winds, yeah, but you made it.